အားလုံးပဲမင်္ဂလာပါခင်ဗျာ။ Samni Entertainment ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီတစ်ပတ်မှာတော့စိညာညီမဆိုတဲ့လှပတဲ့နာမည်လေးနဲ့ပကံဖျားနှစ်စုမှာပရလောကဆန့်ွယ်မှုတွေဖျားပဝင်အနီနာကလူသေးဆုံးမှုတွေကြောင့်လူများဖြတ်သွားရင်တော့မဝင်မရဖြစ်ကြပြီးတော့အလွန်စိတ်ဝင်စားစရာကောင်းတာတွေနဲ့ပြည့်နေနေတဲ့ဖျားနှစ်စုအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်လို့ဗီဒီယိုလေးကိုအဆုံးထိကြည့်ဖို့တိုက်တွန်းလိုက်ပါရစေခင်ဗျာ။စိညာညီမဖျားဟာမန္တလေးတိုင်းဒေသကြီးပကံတွင်တည်ရှိပြီးတော့မြင်းကပါရွာနယ်ပကံမြို့တည်ကြားစိုးမင်းကြီးအုပ်ချောင်းအကျော်ကာလန်ဘေးတွင်တည်ရှိပါတယ်။စိညာညီမဖျားများတွင်စိညာညီမဖျားကလိုင်ကူဖျားဖြစ်ပြီးတော့ဖျားမှန်1085မြင်းဆောင်459ဖြစ်ပါတယ်။အနီးမှာရှိတဲ့စိညာညီမဖျားကတော့ပထိုးစီရီဖြစ်ပြီးတော့ဖျားမှန်1086မြင်းဆောင်458ဖြစ်ပါတယ်။ဖျားနှစ်စုစလုံးကတော့အုတ်တိုင်းတစ်ခုအတွင်းမှာထူးခြားစွာတည်ရှိပါတယ်။တီကြတဲ့ကြောက်စာမသားမရှိတာကြောင့်စတရာစုကစိမ့်ညက်မီဖျားတီထားကိုးခွဲခဲ့တဲ့ဆိုပေမဲ့ဖိစုကလက်ရကတော့စိမ့်ညက်ညီမကူဖျားမှာစတရာစုလက်ရဖြစ်ပြီးတော့စိမ့်ညက်ညီမပရိုဖျားမှာ73ရာစုလက်ရဖြစ်နိုင်တယ်လို့လဲဆိုခဲ့ကြပါတယ်။ထိုဖျားနှစ်စုရဲ့ဖိစုကလက်ရနဲ့အမှုပညာဟံမှာလဲလှပနူးညံ့တဲ့အတွင်ကြောင့်မြို့သမီးတီထားတာဖြစ်နိုင်တဲ့ထောက်ထားလို့လဲယူဆခဲ့ကြပါတယ်။စိမ့်ညက်ဆိုတဲ့နာမည်ကိုရာဇဝင်ကျမ်းထဲမှာတော့ပန့်တကူမထေရစိမ့်ညက်မင်းသားတော်ဖြစ်တဲ့ဆိုတဲ့တစွန်းတစပဲရှိခဲ့ပါတယ်။ဒါကြောင့်ဒီဖျားနှစ်စုကစိမ့်ညက်မင်းရဲ့မိဖျားများမှတည်ခဲ့သလားညီမလို့ခေါ်ဆိုပေမဲ့ဖျားနှစ်စုရဲ့ဘီသူကလက်ရကရာစုနှစ်ချားနေခြင်းကလည်းတမိုင်းထောက်ထားရတွေးစရာအလိုများ၍စိတ်ဝင်စားစရာကောင်းလာပါတယ်။ပကံဖျားများဆိုရင်ကြောက်စာရှိတဲ့ဖျားရောကြောက်စာမရှိတဲ့ဖျားမရောနှုတ်ရာဇဝင်များအကြောင်းဟာခြံထားခဲ့လို့မရပါဘူး။နှုတ်ရာဇဝင်များအရာကတော့စိမ့်ညက်ဖျားကိုတည်သူညီမနှစ်ဦးဟာပကံသာသနာထွန်းကားမှုအတွက်အလွန်အရေးပါခဲ့သူများပဲဖြစ်ခဲ့ပါတယ်။ပဇက်ရာဇဝင်တဲမှာကတော့ပကံပြည်နော်ရထာမင်းလက်ထက်မှာငကြွဲစိမ့်ညက်စိမ့်ခတ်ဆိုတဲ့မောင်နှမ၃ယောက်ရှိပြီးတော့ပကံခေတ်ထိုအချိန်ကအကြီးကြီးအယူဝါဒဟာအလွန်အားကောင်းနေချိန်မှာစိမ့်ညက်နဲ့စိမ့်ခတ်ဟာအလွန်လှပတဲ့မိမ့်မပြိုလေးများဖြစ်ကြပြီးတော့အကြီးကြီးများဟာအလွန်သဘောကျကြသဖြင့်အကြီးကြီးတွေကစိမ့်ညက်နဲ့စိမ့်ခတ်ညီမကိုပန်းဦးလွတ်ဖို့တောင်းတဲ့အခါပကံလူတန်းကြီးငကြွဲကလည်းညီမနှစ်ယောက်ကိုပခုံးပေါ်တစ်ပတ်တစ်ချက်တင်ပြီးထွက်ပြေးခဲ့ကြပါတယ်။လိုက်လံဖမ်းဆီးတဲ့အကြီးကြီးတွေကိုခုခံတိုက်ခတ်ရင်းပုံရင်ပြေးရင်းပကံနဲ့ဝေးရနေရာကိုရောက်ရှိသွားခဲ့ပါတယ်။ဒီနေ့မှာတော့လူတန်းကြီးငကြွဲဟာလူတွေဝတ်တဲ့အဝတ်စားမျိုးမဟုတ်ပဲတစ်ခေါက်ဆိုးထားတဲ့အဝတ်ရည်ကြီးနဲ့ဂရုံးပြောင်ပြောင်လူတူဦးကိုမြင်တဲ့အခါအကြီးကြီးထင်ပြီးတိုက်ခိုက်ပါတယ်။တံမာပါတယ်ဆိုတဲ့ငကြွဲရဲ့ထိုးခုတ်တိုက်ခိုက်ချက်တွေကထိုးသူရဲ့အသားကိုမဆိုးထားနဲ့အဝတ်ကိုတော့မလောက်ကန်နိုင်ဘူးလို့ဆိုပါတယ်။ငကြွဲကိုလည်းမတုတ်ပြန်သလိုမျက်နာမှာလည်းဒေါသမရှိပဲကြည်လင်တန့်စင်နေသဖြင့်ဒီလူဟာတာမန်တော့မဟုတ်ဘူးမေးကြည့်မှသိမယ်ဆိုပြီးငကြွဲကလည်းအတင်ကဘသူဘဲရက်သားလဲမေးကြည့်တဲ့အခါမှာငါသည်တင့်ရန်သူမဟုတ်အကြီးကြီးလည်းမဟုတ်တင့်လို့တာမန်လူလည်းမဟုတ်ဗုဒ္ဓဘုရားကြီးတားတော်သာဖြစ်တယ်လို့မိတ်ဆိုခဲ့ပါတယ်ထို့သူကတော့ပကံရဲ့ဗုဒ္ဓသာသနာထွန်းကားအောင်အစပြုသူရှင်အရဟံပဲဖြစ်ပါတယ်မြတ်သောအကျင့်တရားရှိတဲ့ရှင်အရဟံကိုတူရင်းတောင်ရက်မှာခိတခဏသတင်းသုံးစေပြီးတော့မကြမီပါပဲဘုရင်တော်ယထာနဲ့တွေ့ဆုံစေခဲ့တယ်လို့ဆိုပါတယ်။ထို့နောက်အရှင်အရဟံနဲ့ပကံပြည့်ရှင်တော်ယထာပူပေါင်းပြီးတော့ပကံမှာဗုဒ္ဓသာသနာစီပင်အောင်ဆောင်ရွက်ခဲ့ကြပါတယ်။ငကြွဲကိုလည်းသူကောင်းပြုပြီးစိမ့်ညက်နဲ့စိမ့်ခတ်ကိုလည်းမင်းသမီးအရာထားခဲ့တယ်လို့ဆိုပြန်ပါတယ်။စိမ့်ညက်နဲ့စိမ့်ခတ်မင်းသမီးနှစ်ပါးကသူတို့ပုန်းခိုခဲ့တဲ့နေရာမှာဇေဒီတီးဖို့ကြိုးစားပြီးတော့အုတ်ပယံပကြီးပပုအစရှိတဲ့အဖိုးအကများအတွက်ညီမနှစ်ဦးအလုလုပြီးငွေစုကတရက်ဝင်ငွေကိုတရက်စာအုပ်ဝယ်ပြီးတော့ဖျားတည်ခဲ့တယ်လို့လဲဆိုခဲ့ကြပါတယ်။တနေ့မှာစိမ့်ခတ်နေမကောင်းတဲ့အတွက်စိမ့်ညက်ဟာနှစ်ယောက်စာအလုပ်ပို့လို့ငွေရှာခဲ့ပြီးတော့အလုပ်ကပြန်မောမောနဲ့ဖျားတည်တဲ့နေရာရောက်တဲ့အခါစိမ့်ခတ်ဟာစိမ့်ညက်စုထားတဲ့အုပ်တွေကိုခိုးယူပြီးတော့ဖျားတည်တာကိုတွေ့လိုက်ရခြင်းစိတ်ဆိုးပြီးကြင်စာတိုက်ခဲ့ပါတယ်။အဲ့ဒီကြင်စာကြောင့်ပဲစိမ့်ခတ်ရဲ့ပထိုးအားပုံမြင့်ပေမဲ့စိမ့်ညက်ရဲ့ကူဖျားကိုပဲအရင်မြင်ရတယ်လို့ဆိုခဲ့ကြပါတယ်။သူပထိုးနဲ့ကူဖျားအပိသက်တီးပြီးတဲ့အခါညီမဖြစ်သူကအတွင်းတိုင်းအမဖြစ်သူကအပြင်တိုင်းဆိုပြီးတော့တတိုင်းနဲ့ထက်ခတ်လိုက်ကြပါတယ်။ဘုရင်ခေတ်မှာဘုရင်မျိုးနဲ့များတီးတဲ့ဖျားသာအုတ်တိုင်းခတ်ခွင့်ရှိတဲ့အတွက်မင်းသမီးအစ်စ်မဟုတ်တဲ့စိမ့်ခတ်နဲ့စိမ့်ညက်ညီမဟာမင်းမြတ်တော်ရှာပြီးတေတံကြခံခဲ့ရတယ်လို့လည်းဆိုပါတယ်။အဆုံးမှာတော့ဖျားတီးခဲ့ပြီးမဲ့ရေစက်မချခဲ့ရတဲ့အတွက်မကြွမလွတ်တော့ပဲဖျားမှာအဆောင်ရှောက်ဖြစ်ယနေ့တိုင်နေထိုင်ပြီးတော့နောင်ပွင့်မဲ့ဖျားကိုစောင့်နေကြတယ်လို့လည်းယုံကြည်ကြပါတယ်။အနီနာကအယက်စကားတွေရတော့ညညဆိုရင်နဝိနန်းစားနဲ့မျိုးသမီးနှစ်ဦးကိုရံဖန်ရံကအဆောက်ရှောက်မျိုးသားတဦးသို့မဟုတ်နှစ်ဦးနဲ့တွေ့ရတာမျိုးဖျားအနီမှာညလူချေတိတ်ချိန်ဆိုစောင်းတန်ကြရတာမျိုးဆိုင်ကယ်ကားအက်ဆီဒန့်များဖျားအနီတွင်ခဏခဏဖြစ်တတ်တာမျိုးတခါကလည်းပကြီးဆရာဆိုင်ဝနာကစိမ့်ညက်ဖျားကိုတွင်တဦးတည်းညတိုင်းသွားလိရှိပြီးတော့စိမ့်ညက်ညီမပုံဆိုပြီးပကြီးကားတစ်ချက်ဆွဲခဲ့ပါတယ်ထို့ပကြီးကားမှာလည်းလူများလုံးစိတ်ဝင်စားခဲ့ပါတယ်
ဆင်းရဲညီမဖျားရဲ့ထထူးကြကြဖျားတွေကတော့2013လောက်မှာဆင်းရဲညီမဖျားအနေကထနောင်းပင်မှာ10တန်းចောင်းသားတူဆွဲကြိုးချတည်ခဲ့ပါတယ်အဲ့ဒီနောက်ပိုင်းစိတ်ဒသဆန်ဆန်တည်ဆုံးမှုတွေကဇဒိုက်ဆိုသလိုတအူးနှစ်ဦးကနေငါးဦးအထိဖြစ်ခဲ့ပါတယ်အဲ့ဒီဖြစ်ရတွေနောက်မှာပရာလောကနဲ့ဆိုင်တဲ့6လန်ချင်းဖြစ်ရတွေခီးသွားဖျားဘူးတွေတွေ့ကြုံမြင်ရကြားရတဲ့ပါဇက်ဇလန်းတွေအများကြီးပေါ်
င်း6လမ်းနာမျိုးဖြစ်နိုင်တယ်လို့ဒေသခံလူငယ်တွေကစနောက်ကြတာလည်းဖြစ်နိုင်တယ်လို့လည်းပြောခဲ့ကြပါတယ်။နဝဲနန်းစားနဲ့အမျိုးသမီးငယ်များတွေ့ခြင်းနဲ့စောင်းတန်ကတော့အနီးနားကဟိုတယ်များရဲ့ဖျော်ဖြေတိစက်သူများဖြစ်နိုင်တယ်လို့လည်းဆိုခဲ့ကြပါတယ်။အက်ဆီဒန့်ခဏခဏဖြစ်ရခြင်းမှာလည်းလမ်းကဂုံးလျှောဖြစ်နေတာရဲ့တဲချောင်းချောင်းချော်တာမျိုးလည်းဖြစ်နိုင်တယ်လို့ဆိုကြပါတယ်။မြို့တော်ပင်ဆိုစေကမူစိမ့်ညက်ကူနဲ့ပထိုးဖျားနှစ်စုရဲ့မှတ်တမ်းကြောက်စာမရှိပေမဲ့ထူးခြားစွာဒတိုင်းနှစ်ရက်ခတ်ထားမှုတမှုထူးခြားတဲ့ပကံခေအနုပညာလက်ရာများဗုဒ္ဓဝင်950ပကြီများပန်းကနုတ်စီရင်များဟာအလွန်ကောင်းမွန်လှပတဲ့ရှေးအောင်ဖိုးတန်လက်ရာများဖြစ်လို့ကြောက်စိမ့်နဲ့ရှောင်ကွင်းမသွားပဲတန်မိုးထားလေးလာခန်းစားတင်ပါတယ်လို့အကြံပြုပါစီခင်ဗျာအခုပြောပြပေးသွားတာကတော့ပကံမှာဓမယံကြီးပြီးရင်လူပြောအများဆုံးစိတ်ဝင်စားဆုံးဖြစ်နေတဲ့6လမ်းမှုတွေနဲ့ပါဇက်ရာဇဝင်များအရလွမ်းမောစရာတနာစရာဖရဲတက္ကမနှစ်ဦးတည်ထားခဲ့တဲ့စိတ်ညက်ညီမလို့ခေါ်တဲ့ပကံခိရှေးအောင်ဖရဲနှစုအကြောင်းပဲဖြစ်ပါရယ်ခင်ဗျာဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးလို့ကျေးဇူးတင်ပါတယ်နောက်တစ်ပတ်တွင်မှာလည်းစိတ်ဝင်စားစရာအကြောင်းအရာတွေဘူသူဒရာစရာအကြောင်းအရာတွေကိုဆက်မပြတ်တင်ဆက်ပေးသွားမှာဖြစ်လို့ပေကိုလိုက်ရန် share လုပ်ပြီးဆောင်မြောက်ကြည့်ရှုလို့ရပါတယ်ခင်ဗျာကျွန်တော်ကတော့စီစဉ်တင်ဆက်သူမင်းခန်ဖြစ်ပါတယ်